အားလုံးပဲမင်္ဂလာပါခင်ဗျာ MB Blog and Channel Facebook Page နဲ့ YouTube Channel ကနေအားလုံးပြန်လည်ကြိုဆိုလိုက်ပါတယ်အဲကျွန်တော်ဒီနေ့ဗီဒီယိုလေးရတော့ဗောနော်ကျွန်တော်တို့ဒီကွန်တာကိုစပြီးတော့လေးလာနေတဲ့သူတွေအတွက်ကျွန်တော်တို့ဒီပြောင်စုဖောင့်တိုက်ပင်လေးဗောနော်ပြောင်စုဖောင့်တိုက်ပင်လေးကိုဒီကွန်တာအာလက်ကွက်ဗောနော်တိုက်ပင်လေးကိုကျွန်တော်တို့ဒီကွန်တာဆော့ဝဲတွေလည်းမလိုဘူးဗောနော်ကွန်တာဆော့ဝဲတွေလည်းဒေါင်းစရာမလိုဘူးကျွန်တော်တို့ဒီကွန်တာရှိမယ်အာအင်တာနက်ရှိမယ်ဆိုရင်ကျွန်တော်တို့အလွယ်ကူဆုံးလေ့ကျင့်လို့ရတယ်ကျွန်တော်တို့ website လေးတစ်ခုရှိတယ်ပေါ့เนาะအဲ website လေးကိုကျွန်တော်ဒီ video လေးမှာညွှန်ပြတော့မှာပဲဖြစ်တယ်ပေါ့เนาะအဲ website ထဲမှာဘာပါလဲဘယ်လိုလုပ်လို့ရလဲဆိုတော့ကျွန်တော်เนี่ยအတူတူအခုပဲကြည့်ကြည့်လိုက်အောင်ပေါ့เนาะအဲအဲ့ဒီရဲ့ဟာလေးကိုကျွန်တော်ဒီ screen recorder လေးနဲ့တစ်ချက်ကြည့်ကြည့်မယ်ပေါ့เนาะအဲကျွန်တော်အခုဒီ computer ထဲမှာဟောပေါ့ screen record လုပ်ပြီးတော့ကျွန်တော်ပြမယ်ပေါ့เนาะအဲ website လေးကိုကျွန်တော်အခုတွားလိုက်ရအောင်ပေါ့เนาะ okay ကျွန်တော်တို့ဒီ computer ထဲရောက်ပြီဆိုရင်အဲကျွန်တော်ဒီ Chrome browser လေးဝင်လိုက်ပါတော့ Chrome browser ကနေပြီးတော့မှကျွန်တော်တို့မြန်တိုက်ဆိုပြီးတော့ရိုက်လိုက်ပါတော့ mynt.dybe ပါတော့ dybe မြန်တိုက် .com ဆိုပြီးတော့ရိုက်လိုက်ရိုက်လိုက်တယ်ဆိုရင်အဲဒီမှာကျွန်တော်တို့ဒီသူ့ရဲ့ website လေးကိုရမယ်ပါတော့အမှကျွန်တော်တို့ sign in လုပ်ထားလို့လည်းရတယ်ဒီမှာ sign up လုပ်မယ်ပေါ့နော်အကောင့်ရှင်းအကောင့်ဖွင့်လို့ရတယ်ဒီတိုင်းပဲလေ့ကျင့်ကြလည်းရတယ်ပေါ့နော်လေ့ကျင့်ကြလည်းရတယ်အမှကျွန်တော်တို့ပရမအုံးဆုံးဒီကွန်တာထဲမှာအာဒီကတော့ပြည်တော်စုဖောင့်ပေါ့နော်ပြည်တော်စုဟိုတိုင်ပင်ပေါ့နော်ပြည်တော်စုဖောင့်ကိုရိုက်ဖို့အတွက်ပေါ့နော်အမှကျွန်တော်တို့ဒီ beginner ရှိမယ် intermediate ရှိမယ် advanced ရှိမယ်ပေါ့နော်ပြီးရင် practice ရှိမယ်ပေါ့နော်အမှကျွန်တော်တို့ဒီ beginner ဆိုရင်ဒီမှာကျွန်တော်တို့အဲဒီအစ်မတော့ကျွန်တော်ဒီ shit key နဲ့တွဲမရရတော့လေ့ကျင့်ခန်းများပါဝင်ပြီးရမြန်မိုးတဲ့မှန်ဖို့ကိုဦးစားပေးလေ့ကျင့်ပါဆိုပြီးတော့မှာတော့ရေးထားတယ်။အဲ့မှာကျွန်တော်တို့ဒီပထမဦးဆုံးပါဆိုရင်အဲဒီ shit key တွေပါတယ်အဲနှလုံးစင်တွေတို့ပါတို့လောရမယ့်အရာတွေအဲအကြီးကြီးလောရမယ့်ဟာတွေမပါသေးဘူးပေါ့နော်။အဲဒါ beginner တွေအတွက်ပြီးရင် intermediate ရှိမယ်။အဒီမှာတော့ shit key နဲ့တကွာရိုက်ထည့်ရတော့အခက်အခဲများပါဝင်ပြီးမှန်မှန်ရိုက်နိုင်အောင်စက်ပြီးအိုင်အောင်ဆိုင်ပါတဲ့။အပြင်ဒီမှာ event ပေါ့နော် event များနဲ့အခြားသောအခက်အခဲများပါဝင်ပါလေတဲ့မြန်မြန်နဲ့မှန်မှန်နဲ့အောင်လေ့ကျင့်ပါတဲ့အဲဒါကျွန်တော်တို့ဒီ beginner လေးကိုအစဆုံးလေ့ကျင့်သွားမယ်ပြီးရင် intermediate ကိုအစဆုံးလေ့ကျင့်သွားမယ်အဲ event ကိုပရမအဆုံးလေ့ကျင့်သွားမယ်ဒါကြီးကိုအကုန်ပြီးစရာမလိုဘူးပေါ့နော်ကိုက beginner အစက်မှာကျွန်တော် lesson 1 lesson 1 B1 review လုပ်မယ် lesson 2 B1 review လုပ်မယ်ဒါလေးတွေကိုကျွန်တော်တို့ဟိုတစ်ခုရိုက်ပြီးပြီဆိုပေမဲ့လေကိုကဟိုပါဘောနောက်တစ်ခုယူအရင်သွားပြီးတော့မလေ့လာနဲ့ပေါ့နော်။ကိုကဒီဟာယူကျွမ်းပြီဆိုမှနောက်တစ်ဆင့်ကိုပြန် lesson 2ကိုသွား။ lesson 2ကနေမှကျွမ်းပြီဆိုရင် lesson 3ကိုပြန်သွားပေါ့နော်။ဒီလိုမျိုးလေးတွေဒါပြီးရင် lesson 1 2 3ကိုအဆင့်တွေလို့လေ့ကျင့်သွားပေါ့နော်။ကျွမ်းပြီဆိုမှကျွန်တော်တို့ကတော့ဒီအဆင့်တွေတိုးတိုးဝါးစေချင်တယ်ပေါ့နော်။အဲဒါကတော့ကျွန်တော်အကြံပေးတာပေါ့နော်။ပြီးရင်ဒီ beginner intermediate event B1 practice မှာတော့ကျွန်တော်ဒီကဗျာလေးဗားလေးပေါ့နော်ကျွန်တော်တို့စာရည်အများကြီးကိုကျွန်တော်တို့ရေးရမှာဖြစ်တယ်ပေါ့နော်ဒီမှာတော့သူကအစုံပါဝိုက်ပေါ့နော်ကျွန်တော်တို့ကဖရန့်ကဒီ event tutorial နဲ့မဟုတ်တော့ဘူးပေါ့နော်အမှမှာကျွန်တော်တို့ဒီမှာအဟိုဘော speed တွေပါမယ်အဲ typing time တွေပါမယ်ဒါမျိုးပေါ့နော်အဲ့ဒါတွေပါမယ်ပေါ့နော်အဲဒီဟာလေးကအရန်မိုက်တယ်ပေါ့နော်ကျွန်တော်ဆိုရင်ကျွန်တော် keyboard မှာဆိုရင်ပေါ့နော်ဒီမှာ keyboard မှာဆိုရင်ကျွန်တော်မြန်မာ typing လုံးဝကိုမကတ်ထားဘူးပေါ့နော်ပုံတွေလုံးဝကိုမလုပ်ထားဘူးကျွန်တော်အရင်တော့ဆိုရင်မြန်မာတိုက်ပင်တော့သိမရဘူးပေါ့နော်မရဘူးအဲ့ဒါကိုကျွန်တော်ဒီဟာလေးလေ့ကျင့်ပြီးသွားတဲ့အချိန်မှာကျွန်တော်ဒီမြန်မာကီးဘုတ်မပါဘဲနဲ့ကိုကျွန်တော်ဒီပြည်တော်စုဖောင့်ကိုအဆင်ပြေပြေရိုက်တက်သွားတယ်ပေါ့နော်တော်တော်ကြောင်းကြောင်းညံ့ရိုက်တက်သွားဖြစ်တဲ့အတွက်ကြောင့်အခုမှဒီဟိုဟာပေါ့ကုန်တာစားလေးလာနေတဲ့သူတွေပြီးရင်မြန်မာစာဖောင့်ကိုဒါလေ့ကျင့်နေတဲ့သူတွေပြည်တော်စုဖောင့်ကိုကြောင်းကြောင်းညံ့လေ့ကျင့်နေတဲ့သူတွေအနေနဲ့ဒီ website လေးကိုဝင်ပြီးတော့လေ့ကျင့်လိုက်ရင်တော်တော်လေးကိုအဆင်ပြေတော့မှာပဲဖြစ်တယ်ပေါ့နော်။ဒါကြောင့်ဟိုဟာပေါ့ဒီ website လေးကိုတစ်ချက် try ကြည့်ပေးဖို့ကျွန်တော်အကြံပေးတယ်ပေါ့နော်။ဟုတ်ကဲ့ပါဒီ video လေးကတော့ဒီကျွန်တော်တို့ပြည်အောင်စု font ဟိုဟာပေါ့ typing ကို website ထဲကနေရိုက်လို့ရတဲ့အရာလေးကိုကျွန်တော်ကဒီ video လေးမှာ sharing လုပ်ပေးသွားတာပဲဖြစ်တယ်ပေါ့နော်။ဟုတ်ကဲ့ပါဒီ video လေးကတော့ဒီလောက်ပါပဲပေါ့နော်။နောက်ထပ် video မှာကျွန်တော်ပြန်ဆုံကြတာပေါ့။ Bye bye